လောက်လာနိုင်မှာမဟုတ်ဘူးလို့ကျွန်တော်ထင်ခဲ့တာပေါ့ဒါပေမဲ့ကလေးညတော့ထင်တာတဲ့ပိုပြီးမှเนาะအားလုံးကြိုးစားပြီးမှပါဝင်ကြတာတွေ့ရတယ်ကျွန်တော်တကယ်ခွန်အားရတယ်ခုနတတိခံချက်တွေကြားတဲ့လည်းတကယ်ခွန်အားရစရာဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူလုပ်တယ်ဆိုတာကကျွန်တော်တို့ပလာဘာမှမရှိတဲ့နေရာမှာမဟုတ်ပါဘူးနေ့စဉ်ကျွန်တော်တို့เนาะအသက်ရှင်တဲ့နေရာမှာကျွန်တော်ယုံကြည်သူဖြစ်ခြင်းကိုကျွန်တော်တို့သက်သေထူတာဖြစ်ပါတယ်เนาะပြဿနာတိုင်းခက်ခဲတိုင်းကျွန်တော်တို့လုပ်တဲ့အရာအလုံးမှာကျွန်တော်ဘုရားနဲ့တွာလာခြင်းသက်သေထူရတာဖြစ်ပါတယ်ဒီအရာတွေကိုကြားရတဲ့အချိန်အဲ့ဒီသက်သေခံချက်တွေလောက်เนาะကျွန်တော်တို့ခွန်အားရစရာကောင်းတာမရှိပါဘူးကျွန်တော်တခါတလေကျွန်တော်နှုတ်ကပတ်တော်လို့ပြောတဲ့အချိန်မှာကျွန်တော်စာတက်နော်စဉ်းစားစရာအကြောင်းအရာလို့ကျွန်တော်တို့ပြောတဲ့အချိန်တခါတလေအဲ့ဒီຢာတွေထက်တောင်နော်လက်တွေ့အဲ့ဒီသက်သေခံချက်တွေရပို့ကျွန်တော်တို့ခွန်အားရစရာဖြစ်စေတာဖြစ်တယ်ကျွန်တော်တို့ခဏညဆရာကခဏညဝေငှဖို့ပြောတဲ့အချိန်မှာကျွန်တော်လည်းတော်တော်စဉ်းစားတယ်နော်ဒါပေမဲ့အခုလောလတ်တာမကဘူးနေ့စဉ်ကျွန်တော်တို့တွေ့ရတဲ့အကြောင်းအရာပေါ့လေဒါပတ်သက်ပြီးမှကျွန်တော်တို့ဆင်ခြင်ဖို့ဝေငှဖို့အတွက်နော်ကျွန်တော်ပရိမာလက်တွေ့ကြလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်နော်ကျွန်တော်အသက်တာမှာနေ့စဉ်ကျွန်တော်တို့မြင်ရတဲ့အရာရင်ဆိုင်ရတဲ့အရာဖြစ်တယ်ခါတလေကျွန်တော်တို့ဒီမှာကောင်းစဉ်ကျွန်တော်တို့နော်စခရင်မှာထိုးထားတယ်မကောင်းဆိုးဝါပြဿနာကျွန်တော်အများဖြစ်တော့လူတွေကဘယ်လိုထင်ကြဆိုဒီမကောင်းဆိုးဝါဆိုတဲ့အရာကိုကျွန်တော်တို့ဆွေးနွေးစရာပြောစရာနော်တွေးခေါ်စရာတခုလိုပဲအများဖြစ်သတ်မှတ်ကြတယ်နော်ကျွန်တော်အတွေးခေါ်ပညာရှင်တွေနော်လူတွေကြုံရတဲ့ဒီပြဿနာကဘာလဲဆိုတာကိုအမျိုးမျိုးကျွန်တော်တို့ဆွေးနွေးအဖြေရှာကြတယ် philosophy အတွေးခေါ်တခုလိုနော်ကျွန်တော်ကျောင်းနေမှာလည်းအများကြီးကျွန်တော် ethics တို့ဘာလို့နော်တင်တဲ့နေရာမှာအများကြီးအဖြေရှာကြတာပေါ့လေဒါပေမဲ့နှုတ်ကပတ်တော်ထဲမှာကျွန်တော်တို့တွင်တင်တာလည်းတကယ်တော့ဒါကျွန်တော်တို့နေ့စဉ်သက်တာမှာလက်တွေ့ကြတဲ့အရာနော်ကြုံရတဲ့အရာဖြစ်တယ်နော် classroom ကျွန်တော်တို့အတွေးခေါ်မှာထားမဲ့အရာမဟုတ်ဘူးပေါ့လေနေ့စဉ်ဖြည့်ရှင်းရတဲ့အရာအဲ့ဒီအရာကိုကျွန်တော်တို့ဘုရားတွင်တင်တဲ့အတိုင်းကျွန်တော်တို့မမြင်တဲ့အချိန်မှာဘာဖြစ်လဲဆိုကျွန်တော်တို့ယုံကြည်သူတွေထဲကတော့မှနော်ကျွန်တော်တို့ရဲ့တုံ့ပြန်မှုကျွန်တော်တို့ပြောတဲ့အရာကျွန်တော်တို့တုံ့ပြန်တဲ့အရာကဖျားလူအနေနဲ့ကျွန်တော်တို့မတုံ့ပြန်တာအများကြီးဖြစ်လာတယ်အဲ့ဒီကနေနော်ခုနပြောသလိုကျွန်တော်အတွေးခေါ်လို့ကျွန်တော်တို့စဉ်းစားတဲ့အချိန်မှာဒီအရာကကျွန်တော်တို့နေ့စဉ်ကျွန်တော်တို့သတင်းစာကိုဖတ်လိုက်တာနဲ့ကိုတော်တော်လုံလောက်တယ်နော်ဘယ်လောက်ကျွန်တော်တို့နဲ့ရင်ဆိုင်ရတဲ့အရာလဲလူပြဿနာလဲဆိုတာနော်ခုတလောလဲကျွန်တော်တို့ညကူတာနဲ့ကျွန်တော်တို့ဒီနိုင်ငံတွေကြုံရတဲ့အရာနော်စားချင်းပါလဲတန်ယုံကိုဖြိုဗါလဲတပိမောက်တဲ့အရာနော်နောက်ဆက်တွဲကျွန်တော်တို့အဲဒီအီရန်ကောင်းဆောင်ကိုတတ်လိုက်တဲ့ပြဿနာအဲ့ဒီကနေမပြီးသေးဘူးနော်လေရင်ပြစ်လိုက်တာနဲ့လူတွေအများကြီးတည်သွားတဲ့ပြဿနာနော်နေ့စဉ်ကျွန်တော်တို့ကြားရတဲ့မြင်ရတဲ့ပြဿနာဖြစ်ပါတယ်နော်ဒီမကောင်းဆိုးပါဆိုတာနော်ကျွန်တော်တို့ဒါလိအဖြေရှာတဲ့အချိန်မှာကျွန်တော်တို့ခုနပြောသလိုကျွန်တော်တို့လူတွေစဉ်းစားတဲ့လူတွေရှာတဲ့ပြဿနာမျိုးနဲ့ကျွန်တော်တို့အဲ့လိုမြင်ပြီးမှကျွန်တော်တို့စဉ်းစားရင်
ကျွန်တော်တို့လည်းပါဖြစ်လို့ဆိုကျွန်တော်တို့အထဲမှာတခုခုကလေးတယ်လို့နော်ကျွန်တော်တို့ဘယ်လိုတုံ့ပြန်ရမှမသိဘူးကျွန်တော်တို့အဲမှာလဲလဲပြီးမှကြံနေတဲ့အရာလို့ကျွန်တော်လည်းဒီကိုခံစားတယ်ခုတလောတိုက်ပွဲများဖြစ်မလားဆိုကျွန်တော်စဉ်းစားနေနေပါဖြစ်သွားတယ်အဲ့ဒီလေရင်ကနေလူတွေအများကြီးနော်ရုပ်တရက်တည်သွားတဲ့အချိန်မှာနော်အဲ့ဒီ screen မှာတွေ့ရတဲ့အရာတကယ်မိသားစုတွေခံစားရတဲ့အရာကြည့်တဲ့အချိန်မှာတကယ်ကိုပါခံစားလို့မတတ်နော်အထဲမှာဖြစ်နေတယ်နော်ဒီလိုဖြစ်တဲ့အရာတွေကိုကျွန်တော်တို့ခုတလောလဲကျွန်တော်တို့ဗာလဲတမတပြဿနာနဲ့လည်းကျွန်တော်တို့အများကြီးဒီအရာတွေနဲ့ဆက်ပြီးမှပြောကြတာပဲနော်အားလုံးကောင်းထဲမှာဒါတွေပဲလဲနေတာနော်ဒါပေမဲ့တကယ်တော့ကျွန်တော်တို့ဒီယုံကြည်သူတွေအနေနဲ့နော်နေ့စဉ်ကြုံရတဲ့ဒီအရာတွေကိုကျွန်တော်တို့ဘယ်လိုတုံ့ပြန်တဲ့လဲဘယ်လိုအဖြေရှာတဲ့လဲဆိုတာကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်ကျွန်တော်တို့အသက်တာမှာတွေ့ရကြုံရတဲ့အရာဖြစ်တဲ့အချိန်မှာနော်ကျွန်တော်တို့အပြင်မှာဖြစ်တာကိုမကဘူးကျွန်တော်တို့မိသားစုထဲမှာကျွန်တော်တို့တူးစီအသက်တာကိုလည်းရိုက်ခတ်တဲ့အရာဖြစ်တယ်နော်အဲ့ဒီကြရက်တွေအဲ့ဒီပြဿနာမျိုးတွေကကျွန်တော်တို့နော်လောကိုပတ်ဝန်းကျင်မှာမဖြစ်ရင်တောင်ပါလေကျွန်တော်တို့နဲ့ပတ်သက်တဲ့နေရာတခြားနေရာဖြစ်ရင်တောင်ကျွန်တော်တို့အများကြီးကြရက်တွေရှိတယ်ကျွန်တော်တို့အသက်တာမှာနော်ဟိုမှာကျွန်တော်တို့ကချင်ပြည်နယ်မှာဗမာပြည်မှာဖြစ်တဲ့ဟာတောင်ကျွန်တော်တို့နော်ကိုစိတ်ထဲကနေတခါတလေပါလေကိုတောင်ပါတယ်လို့စိတ်ဆိုးကျင်တယ်မဟုတ်လားစိတ်ထဲကနေစိတ်ဆိုးစရာရှိရင်စိတ်ဆိုးမယ်ကျွန်တော်တို့ထဲကနေခံစားရရှိရင်ခံစားနေရတာပဲနော်အဲကြောင့်ကျွန်တော်တို့ဒီယာကိုကျွန်တော်တို့ဖျားဖက်ကနေတွင်တင်တဲ့အရာကိုကျွန်တော်တို့တေချာကြည့်ဖို့လိုတယ်ဆိုတာပေါ့လေကျွန်တော်ကိုယ်တိုင်လည်းခံစားတဲ့အတွက်ကြောင့်လို့ဒီနေ့ဒီအကြောင်းအရာကိုယူလာတာဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ကျမ်းစာထဲကနေကျွန်တော်တို့ရှေးကြီးမသွားပေမဲ့ကျွန်တော်ဒီကျမ်းစာထဲမှာပြောတဲ့အရာကို symbol နော်ကျွန်တော်တို့တချို့အချက်လေးတွေကိုကျွန်တော်တို့ကြည့်ပြီးမှကျွန်တော်တို့အသက်တာအတွက်မှတ်သားစရာပေါ့လေကျွန်တော်တို့ခံယူဖို့ဖြစ်တယ်ရှမတဲ့အခန်းကြီး73ကျွန်တော်တို့ကြည့်အောင်အခန်းကြီး73 24ကနေ30ပြီးတော့36ကနေ43မပါတဲ့အကြောင်းအရာချက်ဖတ်ရအောင်အခန်းကြီး73 24ကနေ30ဒီရင်ဖတ်ရအောင်နော်အခြားသောဥပမာစကားကိုမိန့်မှုတော်မူသည်ကားကောင်းကင်နိုင်ငံတော်သည်ကောင်းသောမျိုးစေ့ကိုလယ်၌ကျဲသောသူနှင့်တူ၏လူတို့သည်အိပ်ပျော်သောအခါသူ၏ရန်သူသည်လာ၍ကောင်းသောစပါးနှင့်လက္ခဏာတူသောမျိုးစေ့ကိုစပါးအထဲ၌ကျဲသွားလေ၏အပြင်ပေါက်၍အသည့်အနှံထွက်သောအခါသောပင်များလည်းထင်ရှားလျင်ကျွန်တို့သည်အင်ရှင်ထံသို့သွား၍သခင်ကောင်းသောမျိုးစေ့ကိုလယ်၌ကျဲတော်မူသည်မဟုတ်လောသောပြင်တို့သည်အဘယ်ကဖြစ်သည်နည်းဟုလျှောက်ကြလျင်အင်ရှင်ကဤအမှုကားရန်သူပြုသောအမှုသည်ဖြစ်၏ကျွန်ုပ်တို့သည်တွား၍သောပင်တို့ကိုရွေးနှုတ်စေခြင်းဟာအလိုရှိသလောဟုလျှောက်ကြလျင်အင်ရှင်ကထိုတို့ငါအလိုမရှိသောပင်တို့ကိုရွေးနှုတ်လျင်စပါးပင်တို့ကိုရောနှော၍နှုတ်မိစိုးရိမ်စရာအကြောင်းရှိ၏စပါးရိတ်ဒီကာလတိုင်အောင်အပင်နှမျိုးတို့သည်အတူကြီးပွားပါလေစေ
စပားရိတ်ဒီကာလရောက်လင်တောပင်တို့ကိုရှေးဥစွာရွေးနှုတ်၍မိရှုခြင်းဟာစီးနောင်ကြလောစပားကြည်၌စုသိမ်းပင်ကြလောဟုရိတ်တော်သူတို့အားငါစီရင်မီဟုအင်းရှင်စုသည်ဟုမိန့်တော်မူ၏ခဏလေးဆုတောင်းကြရအောင်ဖဖျားကိုရောကိုယေရှုတင်တယ်ကိုရောရှိမှတမ်းပြီးတော့သူတကွတိုးဝင်လျက်ကိုရောကိုဝပြုကိုးကွယ်ရခြင်းခွင့်တော်ယေရှုတင်တယ်ဒီချိန်မှာကိုရောရှင်တွင်တင်နဲ့နှုတ်ကပတ်တော်ကိုတမ်းပြီးတော့စင်ချင်းခံယူတဲ့အလယ်မှာကိုရောဝိညာဉ်တော်ဖျားရောက်တိုင်းကိုရောရှင်ဖွင့်ပြလျက်အရောက်တိုင်းတတ်တာမှာကိုရောရဲ့အလိုတော်ကိုတို့ရဲ့ဝန်ခံနိုင်တော်သူတွေကိုရောဖျားရှင်အလိုတော်ရှိတဲ့ဘက်မှာကိုရောရှင်ဖျားယက်တီလျက်ကိုရောအထဲမှာကြီးထွားနိုင်သောခိုင်ခန့်သောသူတွေဖြစ်ဖို့ကိုရောရှင်ဖျားကောင်းချီးပေးပါနှုတ်ကပတ်တော်အဖြစ်ရောက်တိုင်းတတ်တာကိုဒီဆောက်ရကောင်းချီးပေးပါမိကြောင်းယေရှုနာမ၌စက္ကအနဆုတောင်းပါလေပါဗျာအာမင်ကျွန်တော်တို့ဒီအကြောင်းအရာကိုပဲကျွန်တော်တို့ဒီ36ကနေ43မှာပြန်တွေ့ရတယ်ဒီယေရှုခရစ်တော်ကနော်လူ break တက်ကိုတွင်တင်တဲ့အချိန်မှာနော်ဒီဥပမာစကား parable နော်နဲ့တွင်တင်တာကျွန်တော်တို့တွေ့ရတယ်ဒီဘုံဥပမာပြောရခြင်းရည်ရွယ်ချက်ကိုကျွန်တော်ဒီထဲမှာလည်းဒီခန်းကြီး73ကိုကျွန်တော်ဖတ်တဲ့အချိန်မှာတွေတွေ့ရတယ်။ဘာဖြစ်လို့အဲ့ဒီလိုတွင်တင်တယ်လဲလို့ပြောတဲ့အချိန်မှာယေရှုကနော်သူတွင်တင်တဲ့အရာကိုခံယူခြင်းနဲ့လို့နော်ခံယူနိုင်ဖို့အတွက်ဖြစ်တယ်နော်လူတိုင်းကိုနော်စိုးနဲ့ခွန့်ကြွေးတယ်လို့ကလေးတွေကိုကြွေးတယ်လို့ဘုရားကမကြွေးဘူးဆိုတာအဲ့ဒီမှာသူဖွင့်ပြတယ်နော်တကယ်စိတ်ဝင်စားခံယူခြင်းနဲ့လူခံယူခြင်းနဲ့စိတ်ရှိတဲ့လူခံယူတဲ့အချိန်မှာအဲ့ဒီအပေါ်မှာကြောင့်ယေရှုကဘာလဲဘုရားပေးတဲ့အရာကိုရတဲ့လူကိုတဲ့နည်းနည်းရှိတဲ့လူကိုထပ်ပေးမယ်တဲ့နော်အဲ့ဒီအရာကိုတန်ဖိုးမထားဘူးဆိုရင်ရှိတဲ့ဟာကိုတော့ပြန်နှုတ်မယ်လို့ပြောတာနော်အဲ့ဒီ parable ရဲ့ဟိုရည်ရွယ်ချက်ကိုကျွန်တော်အဲ့ဒီမှာတွေ့ရတယ်နော်အဲကြောင့်ဒီမှာပြောတဲ့ကျွန်တော်ဖတ်သွားတဲ့အရာကိုလည်းတပည့်တော်တွေကပြန်မေးတဲ့အချိန်မှာမှနော်အဲ့ဒီအဖြေကိုကျွန်တော်ဒုတိယအပိုက်မှာကျွန်တော်တွေ့ရတယ်အဖြေကိုနော်အဲ့ဒီမှာပြောပြတဲ့အကြောင်းအရာကအနေနဲ့ကျွန်တော်ဆင်ခြင်တဲ့အရာနဲ့နော်ဟိုဆက်တာဖြစ်တယ်နော်ကျွန်တော်တို့လူတွေကဒီမကောင်းဆိုးဝါးဆိုတာကိုကျွန်တော်တို့ခုနပြောသလိုနော်ဟိုကိုယ်ထဲမှာအောင်းတဲ့ဟာတွေအမောင်ထဲမှာရှိတဲ့အရာတွေနော်နှုတ်မွေတော့ကျွန်တော်တို့လူတွေထဲမှာအောင်းတဲ့အရာလားအမျိုးမျိုးကျွန်တော်တို့ပြောကြတယ်နော်ဖြေရှာကြတာပေါ့နော်တချို့လူတွေကဗာလဲဖះကိုယ်တော်ညှိုးနေတယ်နော်ဘာဖြစ်လို့မေတ္တာထားတဲ့ကောင်းတဲ့ဖះဖြစ်ပြီးမှနော်လူတွေဒုက္ခရောက်အောင်အခုလိုနော်လူပေါင်းမှာပေါ့ဖြစ်တနာတွေဖြစ်အောင်ဘာဖြစ်လို့ဖြစ်စေတယ်လဲနော်မဖြစ်တဲ့အရာတွေမတရားတဲ့ဟာတွေနော်လူတွေအတွက်နော်ဆုပ်ယုပ်စေတဲ့အရာတွေဘာဖြစ်လို့ဖြစ်စေတယ်လဲပေါ့လေဒါပေမဲ့ဒီထဲမှာယေရှုပြောတဲ့နေရာမှာကျွန်တော်တို့အဖြေအဲ့မှာတွေ့ရတယ်နော်ဘုရားကနော်ဒီမှာလေကွင်းကကျွန်တော်လူတွေကိုပြောတာဖြစ်တယ်နော်လူလောကကိုအဲ့ဒီမှာဘုရားကလည်းခုနပြောသလိုယေရှုဟောသလိုပဲဘုရားရဲ့နှုတ်ကပတ်တော်စကားကိုဘုရားလည်းဟောတယ်ကျဲတယ်နော်ညှို့စေကိုတစ်ချိန်တည်းမှာအဲ့ဒီလိုနဲ့ထပ်တူထပ်မြနော်စာတန်ကလည်းမျိုးစေ့ကိုကျဲတယ်တဲ့နော်အဲ့ဒီကနေအစကြောက်ဒီမှာမကောင်းဆိုးဝါးရဲ့အစကအဲ့ဒီမှာဖြစ်တယ်နော်စာတန်ကျဲတဲ့မျိုးစေ့ကိုခံယူတဲ့
အသက်တာတွေလူတွေကနော်ကျွန်တော်ယေရှုပြောတဲ့နေရာမှာအဲ့ဒီလူတွေကမကောင်းဆိုးဝါးအုပ်ဆိုးတဲ့နော်ပုဂ္ဂိုလ်တွေမကောင်းဆိုးဝါးတွေဖြစ်လာတာပေါ့လေနော်ကြောင့်မကောင်းတဲ့အရာဆိုတာကကျွန်တော်တို့ဒီရုပ်လောကမှာကျွန်တော်တို့လက်ညှိုးနဲ့ထိုးရလောက်အောင်တခါတည်းရှိလာတာမဟုတ်ဘူးနော်စာရန်ကတတိထဲလိုက်မျိုးစိထဲလိုက်တဲ့အချိန်မှာနော်ပေါက်လာတဲ့ထွက်လာတဲ့အရာဖြစ်တယ်ပေါ့လေဒါသူရဲ့ origin နော်ကျွန်တော်တို့လူတွေတွေးခေါ်တယ်လို့နော်ဘုရားကိုမသိတဲ့လူတွေတွေးခေါ်ပညာရှင်တွေရှာတဲ့အဖြေမဟုတ်ဘူးပေါ့။ယေရှုပြောတာကမကောင်းဆိုးဝါးဆိုတာဘုရားစီရမဟုတ်ဘူး။စာရန်ကကျဲလိုက်တဲ့မျိုးစိနော်။အဲ့ဒီရဲ့မျိုးစိတွေရှင်လာတဲ့အရာတွေဖြစ်တယ်ပေါ့လေနော်။ကျွန်တော်တို့မကောင်းဆိုးဝါးဆိုတာကျွန်တော်တို့ဟိုလိုဒီလိုကြားကမဟုတ်ဘူးပေါ့နော်မကောင်းဆိုကျွန်တော်တို့အဲ့ဒီဖျားအရာမဟုတ်တဲ့အရာကိုခံယူတဲ့နော်အရာအလုံးကတော့ဒါမကောင်းတဲ့မျိုးစိတွေဖြစ်တယ်နော်မကောင်းဆိုးဝါးဖြစ်တယ်ဆိုတာပေါ့လေနော် evil ဆိုတာကျွန်တော်တို့neutral မဟုတ်ဘူးနော်ရှိရင်ရှိမယ်မရှိရင်မရှိဘူးကျွန်တော်အဲ့ဒီလိုပဲနော်အကြောင်းကဘာဦးကလေးကနေကျွန်တော်ဖတ်လိုက်တဲ့အချိန်မှာအမြဲတမ်းနော်အလေကနေခွဲထားတဲ့အတိုင်းပဲလူ2ယောက်ရှိရင်တယောက်တစ်မျိုးနော်ကောင်းရင်ကောင်းမယ်ဆိုးရင်ဆိုးမယ်နော်ကျွန်တော်အဲ့ဒီလိုပဲလူသမိုင်းကိုကျွန်တော်အဲ့ဒီလိုတွေ့ရတယ်နော်ဖះကိုရွေးချယ်တဲ့လူနဲ့ဖះကိုမရွေးချယ်တဲ့လူနော်ဖះမျိုးစေ့ကိုခံယူတဲ့လူနဲ့စာရန်ရဲ့မျိုးစေ့ကိုခံယူတဲ့လူအဲ့ဒီလိုပဲကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ကျွန်တော်တို့လူလုတ်တဲ့အချိန်မှာ neutral လုတ်မရဘူးနော်အဲကြောင့်ဗျာဒိတ်ကျမ်းမှာပြောတဲ့အရာအရိယာနော်ပူတလိုအေးတလိုမလုတ်နဲ့ဆိုတာဖះကကျွန်တော်တို့အမြဲတမ်းဖះပြောတဲ့အက absolute ဖြစ်တယ်ရှင်းလင်းဖြစ်တယ်နော်ကျွန်တော်တို့လူတွေတွေးခေါ်တယ်လို့ရှုပ်ထွေးမသွားဘူးပေါ့ mixture ကျွန်တော်တို့နော်ကပြားမရှိဘူးပေါ့ကျွန်တော်လူလုတ်ရင်ပဲကပြားရှိတာဖះကတော့ဒါဖះစီမှာကပြားမရှိဘူးဖះသားသမီးလုတ်ရင်လုတ်နော်မလုတ်ရင်တော့ဟိုဘက်ပဲနော်ဘုရားသခင်ရဲ့တွင်တင်ချက်တော့အဲ့ဒီလိုပဲဒီမှာကျွန်တော်တို့တွေ့ရတာဖြစ်တယ်နော်အဲကြောင့်ဒါမကောင်းဆိုးဝါးဆိုတာ adjective မဟုတ်ဘူးနော် sorry noun မဟုတ်ဘူးအရာဝတ္ထုလည်းမဟုတ်ဘူးတတ်ပုဂ္ဂိုလ်လည်းမဟုတ်ဘူးနော်ကျွန်တော်မျိုးစိထဲလိုက်တဲ့အချိန်မှာအဲ့ဒီမျိုးစိရှင်လာတဲ့အရာဖြစ်တယ်ပေါ့လေနော်ပြီးရင်ကျွန်တော်ဒီယေရှုပြောတဲ့နေရာမှာကျွန်တော်36ကနေ43နဲ့မှာကျွန်တော်အဲ့မှာတန်းတွေ့ရတယ်နော်တစ်ချက်ကောင်းသောမျိုးစိကိုကျဲသောသူသည်လူသားဖြစ်၏တဲ့ယေရှုကသူ့ကိုသူပြောတာဖြစ်တယ်နော်လေကားဤလောကဖြစ်၏ကောင်းသောအစိတ်ကနိုင်ငံတော်သားဖြစ်၏သောမျိုးစိကနတ်ဆိုးသားဖြစ်၏နော်ယေရှုပြောတဲ့နေရာမှာပြတ်ပဲနော်ရှင်းလင်းပဲကျွန်တော်တို့နားမလဲစရာဘာမှမရှိဘူးအဲ့ဒီမှာသူယေရှုဖွင့်ပြတဲ့အနဲ့ဖွင့်တဲ့အရာကိုကျွန်တော်ကြည့်တဲ့အချိန်မှာနော်ပြီးရင်ကျွန်တော်တို့ဒီမှာအဆုံးမှာပါတွေ့ရလဲဆိုတောပင်တို့ကိုရွေးနှုတ်၍မီးရှို့တဲ့ကဲ့သို့ဤကဘာအဆုံး၌ဖြစ်လက်တန်လူသားသည်မိမိကောင်းကင်တမန်တို့ကိုစေလွတ်ပြီးလင်မာယွင်းစေသောသူတို့နှင့်မတရားသောအမှုကိုပြုသောသူရှိသမျှတို့ကိုနိုင်ငံတော်ထဲကရွေးနှုတ်၍ကျွန်တော်တို့ယုံကြည်သူအနေနဲ့နော်အပြင်းမှာဖြစ်ပျက်တဲ့အရာတွေကိုကျွန်တော်တို့ကြည့်တဲ့အချိန်မှာနော်ဒီဖျားကျွန်တော်တို့ကိုတွင်တင်တဲ့အတိုင်းကျွန်တော်တို့မြင်ဖို့လိုအပ်တယ်နော်နှုတ်မဟုတ်ရင်တော့ပြဿနာကတော်တော်ရှုပ်ထွေးမယ်နော်ကျွန်တော်ယုံကြည်သူလှုပ်ရင်းနဲ့ပါလှုပ်တယ်လဲဆိုကျွန်တော်တို့အပြင်းလူတွေနဲ့တပါးတဲ့ကျွန်တော်တို့အဲ့ဒီရောရောင်ပြီးမှကျွန်တော်တို့လှုပ်တတ်တယ်နော်အဲ့ဒီ
not so look there ya go general the car a mo chichena no general mamanda do in bale sanda bya jin the bob the big mouth jin general myo general sanda pho thok jin no oh myo general ရှုံချခြင်းတယ်နော်ဒီရတော့တကယ်တော့ဒါယုံကြည်သူတွေရဲ့အလုံးမဟုတ်ဘူးနော်ဒီမှာယေရှုပြောတာကနော်အဲ့ဒီမကောင်းဆိုးဝါးကိုအနိုင်ယူဖို့ကကျွန်တော်တို့လူကမဟုတ်ဘူးတဲ့နော်ဖခင်ကဒီမှာတီးတန့်ကောင်းကင်တမန်တွေကိုခန့်ထားတယ်တဲ့နော်ကျွန်တော်တို့အလို့မဟုတ်ဘူးနော်ဒီခါတည်းကျွန်တော်တို့အရန်အပြင်ပန်းခံပြီးမှစူးစမ်းကြတာပေါ့နော်မမှန်ရင်မှန်အောင်ကျွန်တော်တို့ကမတက်ရင်တက်အောင်ပေါ့လေကျွန်တော်တို့လုပ်ချင်တာနော်ဒါပေမဲ့ကျွန်တော်တို့စူးစမ်းလို့ဒီပြဿနာဘယ်တော့မှငြိမ်းမှာမဟုတ်ဘူးနော်ခဏနည်းနည်းကျွန်တော်တို့ဖိနိုင်ရင်နှက်ပြန်တော့ပြန်ပေါ်လာမှာပဲနော်ကျွန်တော်တို့ဖိတဲ့အချိန်နဲ့ဟိုပြေရင်ပြေတယ်လို့ဖြစ်ရင်ဖြစ်မယ်နော်ဒါပေမဲ့ပေါ်မှာပဲမိုးလင်းတာနဲ့ပြန်ပေါ်မှာပဲနော်ဟိုဒီမကောင်းဆိုးဝါးကိုကျွန်တော်တို့အဆုံးသတ်ဖို့ကျွန်တော်တို့လူတွေရဲ့အလုပ်မဟုတ်ဘူးဆိုတာပေါ့လေကျွန်တော်တို့အထူးသဖြင့်ယုံကြည်သူတွေရဲ့အလုပ်မဟုတ်ဘူးနော်ကျွန်တော်ရောရောင်ပြီးမှအဲ့ဒီမှာအပြင်ပန်းခံပြီးအကြီးကျယ်ကိုဆန့်ကျင်တယ်ပြီးမှကျွန်တော်တို့အဲ့ဒီဟာကိုအနိုင်ယူဖို့အတွက်ကျွန်တော်တို့စူးစမ်းရင်ဟိုကျွန်တော်တို့လေကုန်မယ်နော်ပင်ပန်းမယ်နော်အချိန်ကုန်မယ်တကယ်တော့အားလုံးကတော့ waste ပဲနော်ကျွန်တော်ယုံကြည်သူတွေအတွက်ဘုရားကကျွန်တော်တို့ကိုအဲ့ဒီစာတန်လုပ်တဲ့အရာတွေကိုခြေဖြတ်ဖို့အတွက်နော်အဲ့ဒီအပြင်မှာပြောတာနော်အပြင်လောကမှာဖြစ်တဲ့အရာတွေကိုကျွန်တော်တို့ဖြေရှင်းဖို့အတွက်ကျွန်တော်တို့ကိုယုံကြည်သူတွေကိုတာဝန်မပေးဘူးနော်ဒီပါကျွန်တော်တို့ကိုရှင်းရှင်းလင်းလင်းတွင်တင်တဲ့နေရာကိုကျွန်တော်ကြည့်ခြင်းအဖြစ်ပေါ့လေယုံကြည်သူတွေရဲ့တာဝန်မဟုတ်ဘူးအခုကျွန်တော်တို့ယုံကြည်သူတွေရှိတဲ့ပတ်ဝန်းကျင်မှာဖြစ်ပျက်တဲ့အရာကိုကျွန်တော်တို့ကြည့်ရင်ကျွန်တော်တို့ biblical stand မဟုတ်ဘူးဆိုတာကိုကျွန်တော်တို့နော်တွေ့ရတယ်အဲဒါကြောင့်ကျွန်တော်တို့ပြဿနာတွေကပါလေမဖြစ်တဲ့ပြဿနာကကျွန်တော်တို့စီပြန်ရောက်လာတာနော်ကျွန်တော်တို့စူးစမ်းတော့ကျွန်တော်ဖခင်အလိုတော်ကိုဝန်ခံခုနဆိုင်လုံးပြောတဲ့အရာအများကြီးခွန်အားရတယ်နော်ဖြစ်လာတဲ့အရာကိုကျွန်တော်ဖခင်နီလာနဲ့ဆုတောင်းပြီးမှဖခင်ကိုအနံပြီးမှဖြေရှင်းတယ်အကောင်းဆုံးအဖြေကိုကျွန်တော်ဖခင်ကပေးတာဖြစ်တယ်နော်ကျွန်တော်တို့စူးစမ်းရင်မလိုအပ်တဲ့ပြဿနာလာအောင်မှာနော်ကျွန်တော်တို့အမျိုးမျိုးကျွန်တော်တို့စန္ဒပေါ်ထုတ်ရင်အဲ့ဒီစန္ဒအလျောက် negative result ကကျွန်တော်တို့လာအောင်မှာဖခင်စီကလာတဲ့ burden မဟုတ်ဘူးအဲ့ဒီဟာကျွန်တော်တို့ရှာတဲ့ burden ဖြစ်လာတယ်နော်အဲကြောင့်ကျွန်တော်တို့ဒီဖခင်တွင်တင်တဲ့အရာကိုကျွန်တော်တို့နော်နေ့စဉ်သက်တာမှာကျွန်တော်တို့ apply ကျွန်တော်တို့လုပ်နိုင်ရင်နော်ကျွန်တော်တို့သက်တာလေးပဲနော်ခံယူနိုင်လေသက်တာလေးပဲနော်ပြီးရင်ကျွန်တော်ဒီမှာဒီတောမျိုးစေ့ရန်သူရဲ့မျိုးစေ့တဘာဝကိုကျွန်တော်တို့ဒီမှာယေရှုပြောတဲ့နေရာမှာနော်ခြေလိုက်တာနဲ့နော်ချက်ချင်းမတိတာဘူးတဲ့မျိုးစေ့ဆိုတော့နော်မြေထဲမှာမြုပ်နေလို့နော်ဒါပေမဲ့ထွက်လာတာအညောက်ထွက်လာတာအတီးလာတာနဲ့ကိုဒီမှာတွေ့တယ်တဲ့နော်ဖျားကျဲတဲ့မျိုးစေ့မဟုတ်မှန်းမမှန်မှန်းကိုတိတာတယ်ဒီထဲမှာလည်းကျွန်တော်တွေ့ရတယ်ပါလေအဲ့ဒီအငားတွေကတငားတွေကတခါတည်းသူတို့အဲ့ဒီຢာကိုတွေ့တာနဲ့ဒါဆိုသခင်ကျွန်တော်တို့သွားပြီးမှအကုန်ခုတ်ရှင်းနော်နှုတ်ပြစ်လိုက်ရင်မကောင်းဘူးလားပူမကောင်းဘူးလားပေါ့လေခုကျွန်တော်တို့လူတွေအများဆုံးကျွန်တော်တို့လုပ်တယ်လို့ပေါ့လေနော်မကောင်းတဲ့အရာတွေ့ရင်ချစ်ချင်းပြဿနာဖြေရှင်းခြင်းတယ်နော်အနိုင်ယူခြင်းတယ်နော်ဒါပေမဲ့ယေရှုကဒီမှာမဟုတ်ဘူးတဲ့နော်အဲ့ဒီလို့ကျွန်တော်တို့ဒီမကောင်းတဲ့အရာကိုနော်ဆွပြီးမှတူးပြီးမှလုပ်နေရင်ဖျားပြိုးထားတဲ့မျိုးစေ့နော်
ဖျားပြောထားတဲ့အပြင်ကိုတော့နောက်ဆက်ဖို့ဖြစ်မယ်တဲ့နော်အဲ့ဒါကြောင့်နေပါစေတဲ့နော်ကျွန်တော်ဒီကောင်းတဲ့မျိုးစေ့နဲ့မကောင်းတဲ့မျိုးစေ့ဆိုတာစာတန်ကလည်းမတော်ရင်တော့အတုမလုပ်ဘူးပေါ့လေနော်တော်လို့လည်းအတုလုပ်တာနော်စင်သူထင်ရောင်ထင်မှားစင်သူယိုးမှားဖြစ်အောင်စာတန်ကလည်းလုပ်တယ်နော်ဒါပေမဲ့ဘယ်မှာတွေ့တယ်ဆိုကျွန်တော်တို့ရင့်လာမှနော်အတီးထွက်လာမှကျွန်တော်လက္ခဏာကိုတွေ့ရတာနော်နောက်ဆုံးသူ့ရဲ့ nature မှနော်အတီးတွေပွင့်လာတဲ့အချိန်တီးလာတဲ့အချိန်မှတွေ့ရတယ်အရာဖြစ်တယ်နော်ဒါပေမဲ့အဲ့ဒီနှစ်ခုကိုခွဲပြီးမှသိရင်တော့ဗာလဲအခုသိပြီဆိုတော့ငါတခါတည်းနှုတ်လိုက်မယ်မဟုတ်ဘူးနော်ကျွန်တော်ဒီတိုင်းပဲကြည့်ဖို့ဖြစ်တယ်တဲ့ကျွန်တော်တို့ရှင်းဖို့အလုပ်ကျွန်တော်တို့အလုပ်မဟုတ်ဘူးနော်ဘုရားသာဝင်ယူလိုက်မယ်နော်တခါတလေကျွန်တော်တို့ယုံကြည်သူတတ်တာမှာတချို့ပြဿနာတွေကိုကျွန်တော်တို့နော်ကိုယ်တိုင်အရန်စ조사ပြီးမှအနိုင်ယူဖြည့်ရှင်းခြင်းတဲ့အချိန်မှာကျွန်တော်တို့မလိုအပ်တဲ့နော်ဝန်တွေကိုကျွန်တော်တို့ထားရတာနော်မလိုအပ်တဲ့ပင်ပန်းမှုတွေနော်မလိုအပ်တဲ့ဆုံးရှုံးမှုတွေကျွန်တော်တို့အသက်တာကိုဖြစ်စေတာနော်ကျွန်တော်ဒီခရစ်ဝင်ကျမ်းမှာပဲကျွန်တော်တို့ဗာတွေ့ရလဲတပည့်တော်တွေကလည်းယေရှုကိုဒီစမာရိယုံကြည်စမာရိနယ်ကိုတရားဟောတဲ့အချိန်မှာတို့လက်မခံဘူးနော်အဲ့ဒါနဲ့တပည့်တော်တွေကပါလေယေရှုသာဆိုတော့အေလိယလောက်တလို့နော်ကောင်းကင်ကနေမီးခေါ်ပြီးမှတခါတည်းရှုပ်ပလိုက်ရအောင်နော်ရှင်းပလိုက်ရအောင်လို့နော်ပြောတဲ့အချိန်မှာယေရှုကပါလေခွင့်မပြုဘူးနော်ဒါပေမဲ့ဘယ်တော့မှမကြဘူးတဲ့အဲ့ဒီရှမာရိနေနိုးထမှုဖြစ်လာပြီးမှနော်ဘုရားကိုတိလာတာနော်ပြောင်းလဲလာတာကြောင့်ဘုရားသခင်ရဲ့အမြင်နဲ့ဘုရားသခင်ရဲ့အကြံစီနဲ့ကျွန်တော်တို့အကြံစီကမတူဘူးနော်ကျွန်တော်တို့မြင်လာတာဒီသက်တကန်းကိုကျွန်တော်တို့မြင်တာနော်ဘုရားသခင်ကကြိုပြီးမှမြင်တဲ့ဘုရားဖြစ်တဲ့အချိန်မှာဘုရားသခင်ကသူ့အလုပ်ကိုသူလုပ်တာဖြစ်တယ်သူတစ်ပြည့်ကျွန်တော်တို့ဒီကျွန်တော်ယုံကြည်သူတွေကဒီမျိုးစေ့ nature ကိုကျွန်တော်တို့တော်လစ်လျူရှုကြတယ်ကျွန်တော်တို့ပြောတဲ့အချိန်မှာနော်သူဖြစ်ကျွန်တော်တို့ဧဝံဂေလိဆရာတွေပေါ့လေယေရှုပြောတာတော့ဒီမှာကျွန်တော်တို့မျိုးစေ့ကျဲလိုက်ရင်မျိုးစေ့အတိုင်းမပေါက်ဘူးတဲ့နော်အမြဲတမ်းလေးပုံမှာတစ်ပုံအများဆုံးပေါက်ရင်လေးပုံမှာတစ်ပုံပဲပေါက်တယ်နော်ကျန်တဲ့မျိုးစေ့တွေကအမျိုးမျိုးကြားထဲမှာရောက်သွားတဲ့အချိန်မှာအပြင်မရှင်နိုင်ဘူးနော်ဒီမျိုးစေ့ဥပမာကိုပြောတဲ့နေရာမှာနော်ဒါပေမဲ့တစ်ခါတလေကျွန်တော်တို့ကကျဲလိုက်တာနဲ့ကိုအားလုံးကနော်ဖြစ်ထွန်းပြီလို့ထင်တာနော်ကျွန်တော်တို့ပြောရင်ဒီတပုံကိုသိမပြောကြဘူးနော်လေးပုံစလုံးကိုကျွန်တော်ပြောကြတယ်ဒါပေမဲ့ဘုရားသခင်စိတ်ဝင်စားတာကအဲ့ဒီတပုံကိုစိတ်ဝင်စားတဲ့ဘုရားဖြစ်တယ်နော်ဒီမှာကောင်းတဲ့မျိုးစေ့နော်ဖြစ်မှနော်ကောင်းတဲ့အပြင်ကောင်းတဲ့အတီးကိုထွက်မှာနော်ဘုရားစိုက်တဲ့မျိုးစေ့ဖြစ်မှကျွန်တော်တို့ဒီအပြင်လောကကိုကျွန်တော်တို့ကြည့်တဲ့အချိန်မှာကျွန်တော်ယုံကြည်သူတွေအနေနဲ့နော်ကျွန်တော်တို့ဘာလုပ်တင်တယ်လဲဘယ်ဟာတော့ကျွန်တော်တို့မလုပ်တင်ဘူးလဲလုပ်เสียမလိုဘူးလဲနော်ကျွန်တော်ခွဲဖို့လိုတယ်နော်ဘုရားကျွန်တော်တို့ကိုအခွင့်ပေးတဲ့အတိုင်းကျွန်တော်တို့လုပ်ဖို့လိုတယ်ပေါ့လေနှုတ်ကပတ်တော်ထဲမှာပြောတာကပါလေယုံကြည်သူမှန်ရင်ဒီ
စာရန်လုပ်တဲ့အရာတွေကိုလစ်လျူရှုဖို့တော့မဟုတ်ဘူးပထမတော့နော်ဘုရားပြောတာကပါလေကျွန်တော်မွေလိုပါနှက်တဲ့လူဖြစ်ရမယ်စာရန်ရဲ့လက်ကွက်တွေစာရန်လုပ်တတ်တဲ့အရာတွေခုနပြောသလိုနော်ကျွန်တော်တို့သူ့ရဲ့လှုပ်ရှားမှုတွေနော်အဲကြောင့်တခါတလေကျွန်တော်တို့ဒီအကွက်တွင်းဟောင်းမှာအကွက်ဟောင်းမှာတခါတလေကျွန်တော်တို့ကဘူအဲ့ဒီမှာကြတတ်တယ်နော်ဟိုးကဘာဦးကလေးကနေစာရန်သုံးတဲ့နော်စုံစမ်းခြင်းတွေစာရန်သုံးတဲ့ဟိုထောင်ချောက်တွေထဲမှာကျွန်တော်တို့အများဆုံးကျွန်တော်တို့လူတွေကြတတ်တတိမထားလို့နော်စာရန်ဘယ်လိုလှုပ်ရှားတယ်လဲဆိုတာကိုကျွန်တော်တို့လစ်လျူရှုတဲ့အချိန်မှာအဲ့ဒီလိုဖြစ်တာနော်ဒီမှာယေရှုပြောတာကျောက်စာရန်ဘယ်လိုလှုပ်တယ်လဲဆိုတာလည်းကျွန်တော်တို့နော်ကျွန်တော်ပါဏတ်ဖို့ဖြစ်တယ်တဲ့ယုံကြည်သူမှနော်ဒုတိယခုနနော်ကျွန်တော်တို့ကစာရန်လှုပ်တဲ့ဟာကိုကျွန်တော်တို့အစိုးကိုအစိုးနဲ့တုံ့ပြန်ဖို့မဟုတ်ဘူးနော်လက်စားချေဖို့မဟုတ်ဘူးလက်စားချေဖို့ဆိုတာမကောင်းတဲ့အရာကိုတုံ့ပြန်ဖို့ကဖျားအလုပ်ဖြစ်တယ်နော်ကျွန်တော်တို့ကလေးတွေအရင်ခောက်ရွတ်တဲ့နော်နှုတ်ကပတ်တော်ထဲမှာပြောသလိုနော်ကျွန်တော်တို့ကတုံ့ပြန်ဖို့ကျွန်တော်တို့အလုပ်မဟုတ်ဘူးနော်မကောင်းတဲ့အရာကိုမကောင်းတာနဲ့တုံ့ပြန်ဖို့ကျွန်တော်မလုပ်တဲ့အရာပေါ့လေကျွန်တော်တို့ဘာမှမသိသလိုမကောင်းတဲ့အရာကိုဖုံးဖိဖို့လည်းမဟုတ်ဘူးနော်စာရန်လုပ်တဲ့အရာကိုမလုပ်ပါဘူးဆိုဖုံးဖိဖို့လည်းမဟုတ်ဘူးပြီးရင်ကျွန်တော်တို့အဲ့ဒီအရာကိုမကောင်းတဲ့အရာနဲ့တုံ့ပြန်ဖို့လည်းမဟုတ်ဘူးနော်ပြီးရင်နောက်ဆုံးမှာကျွန်တော်တို့အဲ့ဒီအရာကိုအပြည့်ရှင်းဖို့အတွက်ကျွန်တော်တို့စူးစမ်းဖို့မဟုတ်ဘူးနော်အဲ့ဒါကdon't ပေါ့လေနော်အဲကြောင့်ခုနအဲ့ဒီမှာအဲ့ဒီအရာတွေကိုကြည်ခြင်းအဖြစ်ကျွန်တော်တို့ယုံကြည်သူတွေအများစုလုပ်တဲ့ဟာတွေကိုကျွန်တော်တို့နော်ကြည့်တဲ့အချိန်မှာကျွန်တော်တို့လိုက်လို့ဖို့မဟုတ်ဘူးတချို့လူတွေကဆန္ဒဖော်ထုတ်တယ်ဆိုပြီးမှအရာရာမှာတို့အရေးပဲကျွန်တော်တို့နော်လိုက်ပါပြီးမှလုပ်နေတာကိုတို့နော်အဲ့ဒီအရာတွေကိုကျွန်တော်ယုံကြည်သူအလုပ်မဟုတ်ဘူးအပြင်းမှာနော်ဘာတက်သေးမှဘာကောင်းတဲ့တက်သေးမှမဖြစ်ဘူးအဲ့ဒီဟာနော်ယုံကြည်သူတစ်ဖက်ကတော့ယုံကြည်သူဖြစ်နေပါတယ်ဆိုပြီးမှကျွန်တော်တို့အဲ့ဒီလိုလုပ်နေတာကနော်ဘုရားရှိမှကျွန်တော်တို့ဘာတက်သေးမှမဖြစ်ဘူးနော်ကောင်းတဲ့ result မဖြစ်ဘူးတော်လန်တာတို့ပုံကန်တာတို့နော်ဆန္ဒပြတာတို့နော်လူကိုရှုံချတာတို့ဟိုလူကိုရှုံချဒီလူကိုရှုံချတာတို့နော်ဒါကကျွန်တော်တို့ယုံကြည်သူတွေရှောင်ရမယ့်အရာပေါ့လေဘုရားကျွန်တော်တို့ကိုအခွင့်မပေးတဲ့အရာဖြစ်တယ်ပြီးရင်ကျွန်တော်တို့လုပ်ရမယ့်ဟာပါလေစာရန်လုပ်တဲ့အရာတွေကိုကျွန်တော်တို့တတိပြုဖို့ဖြစ်တယ်နော်အမြဲတမ်းတတိထားဖို့လိုတယ်နှုတ်မရင်ပါသွားမှာနော်တတိရှိဖို့လိုတယ်ပထမအချက်ကကျွန်တော်နစ်ကောတဲ့မှာရှင်ဘောလူပြောတဲ့စကားရှင်ဘောလူပြောတာကစာရန်လုပ်တဲ့ဟာတွေကိုကျွန်တော်တို့မသိတာမဟုတ်ပါဘူးတဲ့နော်အမြဲတမ်းတတိရှိပါတယ်ပြောတာနော်ပြီးရင်ကျွန်တော်တို့အဲ့ဒီစာရန်ရဲ့လုပ်ရက်တွေထဲမှာနော်ကျွန်တော်တို့ရောရောင်ပြီးမှကျွန်တော်တို့အသက်တာကိုညှစ်ဆွန်းစေဖို့မဖြစ်ဘူးကျွန်တော်တို့တတိပြုရမယ်နော်ဒီခါလေကျွန်တော်တို့အဘေးယူလှုပ်လွန်းလို့ကျွန်တော်တို့လက်ပါကျွန်တော်တို့ဘာဒီမှာနော်ညှစ်ဆွန်းနိုင်တယ်နော်မျိုးကျွန်တော်တို့ compromise လုပ်လို့ရတာပေါ့လေသူတစ်ဖြစ်ကျွန်တော်တို့စာရန်ရဲ့လုပ်ရမှာကကျွန်တော်တို့ compromise လုပ်လို့မရဘူးဆရာခဏနော်ပြောတဲ့စကားကျွန်တော်တို့ခြေချဖို့အခွင့်ပေးတာနဲ့ကိုကျွန်တော်တို့အဲ့ဒီမှာစာရန်ကကျွန်တော်တို့အသက်တာတွေကိုနောက်ဆက်နိုင်တယ်အဲ့ဖြစ်တယ်ဘုရားနာမ၌မဟုတ်ရင်ကျွန်တော်တို့စာရန်ကိုကျွန်တော်တို့မရှင်းနိုင်ပါဘူးနော်ဝိညာဉ်လောကကောင်းကင်တမန်တွေကိုကျွန်တော်တို့မရှင်းနိုင်ဘူးနော်
ဘာဆိုကျွန်တော်တို့ကဆာလံကျမ်းထဲမှာပြောသလိုကောင်းကင်တမန်အောက်မှာဗာလေလူကိုဘုရားကဖန်ဆင်းထားတာဖြစ်တယ်ခရစ်တော်နာမ၌မဟုတ်ရင်ကျွန်တော်တို့ကိုညာနဲ့တွားရှင်လို့မရဘူးနော်စာတန်ကိုကျွန်တော်တို့အထင်သေးလို့မရဘူးကျွန်တော်တို့အဲ့ဒီမှာနည်းနည်းဝင်ပတ်သက်တာနဲ့ကိုကျွန်တော်တို့ကိုညှစ်စွန်းနိုင်တယ်နော်ခိုက်နိုင်တယ်ဒါကျွန်တော်တို့မလုပ်တတိချမယ်အရာပေါ့လေနော်ပြီးကျွန်တော်တို့ယုံကောင်းတဲ့မျိုးစေ့မှန်ရင်ကျွန်တော်ယုံကြည်သူမှန်ရင်ကျွန်တော်တို့လုပ်ရမယ့်အရာကပါလဲဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းထဲမှာဘုရားသခင်ကိုအားကိုးတဲ့အထဲမှာကျွန်တော်တို့ဓမ္မတရားထဲမှာနော်ဘုရားထဲမှာဒီနေ့ထက်ဒီနေ့ကျွန်တော်တို့ခိုင်ခန့်ကြီးထွားအောင်နော်တိုးပွားအောင်ပဲကျွန်တော်တို့လုပ်ဖို့ဖြစ်တယ်ကျွန်တော်တို့ကအဲ့ဒီအရာဖြစ်တယ်နော်နှုတ်ကပတ်တော်များခံယူမယ်များဆုတောင်းမယ်ဘုရားနဲ့အရာမှာဘုရားနဲ့တွားလာမယ်ဘုရားနဲ့လှုပ်ဆောင်မယ်ဘုရားနဲ့ကြံစည်မယ်နော်ဘုရားရဲ့အကွယ်အကာကိုကျွန်တော်တို့အရာမှာကျွန်တော်တို့ယူမယ်နော်ဘုရားသခင်ရဲ့စကားပေါ်မှာနာခံပြီးမှကျွန်တော်တို့ယက်တည်မယ်အဲ့ဒီအရာပဲကျွန်တော်တို့လုပ်ဖို့ယုံကြည်သူလောက်ကနော်ဂျန်နဲ့အဖြေကိုကျွန်တော်တို့ဂျန်နဲ့အတွေးခေါ်နဲ့ဂျန်နဲ့ယက်တည်ခြင်းနဲ့ကျွန်တော်တို့တွားရင်အမြဲတမ်းကျွန်တော်တို့လက်ကွက်တဲမှာပဲပြန်ကျွန်တော်ကြောင့်ဖះနဲ့မတွားရင်ကျွန်တော်တို့အသက်တာပါပြီလဲဆိုစကားပဲနော်ဘယ်တော့မှခရီးမပေါက်ဘူးတွားတဲ့နေရာပြန်ရောက်မယ်နောက်တည့်ရက်နော်10ရက်တွားပြီးရင်လည်း10ရက်လွန်ပြီလို့ထင်တဲ့နေရာပြန်ရောက်မယ်နော်ကြောင့်ကျွန်တော်တို့အသက်တာဖះသခင်ဖြစ်စေချင်တော့ဖះထဲမှာပိုခိုင်ခန့်အောင်နော်ပိုကြည်လက်အောင်ကျွန်တော်လုပ်ဖို့ပဲနော်ကျွန်တော်လုပ်ရမယ့်တာဝန်ကကျွန်တော်အပြင်လောကနဲ့ပတ်သက်ရင်ကျွန်တော်ယုံကြည်သူတွေကိုဖျားတွင်တင်တဲ့အရာကျွန်တော်တို့နော်အဲ့ဒီလိုကျွန်တော်ရဲ့ယက်တီချက်ကိုရှင်းရှင်းလင်းလင်းကျွန်တော်တို့နော်ခံယူဖို့လိုတယ်နော်ဘုရားသခင်ထားတဲ့နေရာမှာကျွန်တော်တို့ရပ်မှကျွန်တော်တို့အသက်တာကခိုင်ခတ်မယ်တဲ့နော်ကျွန်တော်တို့အဲ့ဒီလက်နဲ့စုံကိုကြည့်တဲ့အချိန်မှာကျွန်တော်ခြေထောက်လည်းပါတယ်နော်အေဝံဂေလိခြေစွပ်ကိုစွပ်ပြီးမှကျွန်တော်ရပ်ဖို့ဖြစ်တယ်တဲ့အဲ့ဒါဘာလဲဆိုရန်ငိမ့်ခြင်းတရားဖြစ်တယ်နော်လူတွေကိုစော်ကားတာတို့အနိုင်ယူတာတို့နော်အမျိုးကျွန်တော်တို့လူတွေကိုခိနှိပ်တာတို့နော်ကျွန်တော်အဲ့ဒီမှာတွားရက်တတ်ရင်ကျွန်တော်တို့အရှုံးသမားပဲနော်စာရန်ကကျွန်တော်တို့ကိုအနိုင်ယူမှာကျွန်တော်တို့ရက်တီချက်ကအမြဲတမ်းဧဝံဂေလိခြေစွပ်နဲ့ရက်တဲ့သက်တာဖြစ်ရမယ်နော်ရံဖြစ်နေရင်ကျွန်တော်တို့ဟိုဘက်လည်းမပါနဲ့ဒီဘက်လည်းမပါနဲ့နော်ဘုရားထားတဲ့ရံကိုငြိမ့်စေတဲ့နေရာမှာကျွန်တော်တို့ပါဖို့ဖြစ်တယ်နော်ကျွန်တော်တို့ကတစ်ဖက်ကိုမျက်သက်ပေးပြီးမှသူတော့ဘူမှန်ပါတယ်လုံးနေရင်ကျွန်တော်တို့အဲ့ဒီကျွန်တော်တို့ရက်တီချက်တိတ်မမှန်သေးဘူးနော်ဟိုကျွန်တော်တို့ကစီရင်တဲ့နေရာမှာရက်တာနဲ့တူမယ်နော်ကျွန်တော်အင်္ဂလိပ်စကားမှာသိကောင်းတာကကျွန်တော်တို့ gossip ဆိုတာတဲ့မမဒီလိုဖြစ်ခဲ့တာလေပြောရင်အဲ့ဒီက gossip ဖြစ်သွားပြီနော်ဘလောက်ပဲမှန်နေပါစေခါလေကျွန်တော်တို့ကဆင်ခြင်ပေးတာလေမှန်တာကိုပြောတာကိုပြောမှာပေါ့ပြောလို့ရတယ်လို့ထင်တယ်နော်ဒါပေမဲ့ကျမ်းစာထဲမှာပြောတာကနော်မပြောတာနဲ့ကိုအဲ့ဒီနော်ကျွန်တော်တို့အညစ်ဆုံးတယ်လို့ဖြစ်တယ်အဲ့ဒီကနေနောက်တစ်ဆင့်ကျွန်တော်တို့ negative ပြောရင်နော်ဟိုဆိုးပြီပေါ့နော်ဒီຢာတွေကကျွန်တော်တို့ဒီလူပေါင်းမှာလူလောကမှာကျွန်တော်တို့လူပတ်ဝန်းကျင်မှာကျွန်တော်တို့နော်နေတဲ့အချိန်မှာကျွန်တော်တို့တတိပြုရမယ့်အရာတွေဖြစ်တယ်နော်ပြီးရင်ကျွန်တော်တို့အဲ့ဒီမကောင်းဆိုးဝါးနဲ့ပတ်သက်ပြီးမှကျွန်တော်အတင်းတော်ထဲမှာကျွန်တော်ကိုယ်အသက်တာထဲမှာနော်ဘုရားတွင်တင်တဲ့အရာတွေရှိတယ်
ဒါပေမဲ့ကနေညအချိန်မရတော့ဘူးအတင်းတော်ထဲမှာရေးကြည့်တာကျွန်တော်တို့ဖြတ်ကနေပဲကျွန်တော်သွားလိုက်မယ်နော်ကျွန်တော်တို့ကမကောင်းတဲ့အရာမှန်သမျှကိုနော်အတင်းတော်ထဲမှာနော်ခုနတော့အပြစ်မှာအတင်းတော်မိသားဆိုတဲ့အတင်းတော်ထဲဖြစ်လာရင်ကျွန်တော်တို့ဘာလို့ဆိုဟောထုတ်ရမယ်တဲ့နော် expose လုပ်ရမယ်ကျမ်းစာထဲမှာပြောတာဖိထားဖို့၊ကွယ်ထားဖို့မဟုတ်ဘူးနော်ဘုရားမကြိုက်တဲ့အရာရှိရင်ကျွန်တော်တို့ချင်း expose လုပ်ဖို့လိုတယ်နော်ဒါပေမဲ့တစ်ခါတလေကျွန်တော်တို့ခက်တာကအဲ့ဒီ relationship အဲ့ဒီဘက်ကိုကျွန်တော်တို့မတွားနိုင်ဘူးဒါဆိုကျွန်တော်တို့ဘုရားเจ้าလာရင်တယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ပြီးမှဗာလဲ God bless you နဲ့ကျွန်တော်တို့အိမ်ပြန်ကြတာနော်တယောက်နဲ့တယောက်ကျွန်တော်တို့ယုံကြည်စိတ်ချမှုမရဘူးယဉ်နီးမှုမရဘူးနော်အကောင်းပြောရင်တော့တိတ်မယုံတော့ပါလေအဆိုးပြောတယ်လို့ထင်တာနော်ဟုတ်ဆိုကျွန်တော်တို့ကကက်ကအများကြီးဖြစ်နေတာကိုတယောက်နဲ့တယောက်လည်းစိတ်ချနိုင်တဲ့အတိုင်းသာကျွန်တော်မရတဲ့အချိန်မှာနော်ခုနကျမ်းစာပြောတဲ့ step ကိုကျွန်တော်တို့မသွားနိုင်တော့အဲ့ဒီဟာဖြစ်တယ်နော်တယောက်နဲ့တယောက်ကျွန်တော်တို့ယဉ်နီးမှုကိုတည်ဆောက်တဲ့အချိန်မှာအာနာပါနာပြောရင်တော့စိတ်တစ်ခါတလေစိတ်ဆိုးသွားတယ်ဆိုကျွန်တော်တို့ပဲနော်ခုနပြောတော့ခမည်းဒီနေရာမှာလိုတယ်လို့ပြောရင်ဘယ်လက်ခံနိုင်တော့မလဲနော်ဘယ်အထိခံမလဲဆိုတော့ကျွန်တော်တို့ရဲ့ဖျားထဲမှာတွားလာတယ်လို့ပြောတဲ့အချိန်ကျွန်တော်တို့ relationship အဲ့ဒီချင်းထဲမှာလည်းတိတ်အရေးကြီးတာဖြစ်တယ်နော်စာရန်ကအမွေနောက်ဆရာမလို့ကျွန်တော်တို့ကအဲ့ဒီလိုခိုင်ခတ်မှုမရှိတဲ့ကြောင့်ကျွန်တော်တို့ကရိုင်းကျင်တာနော်ပုံကလေးကနေနော်ရိုင်းကျင်တယ်လဲကျင်တယ်ဆိုတော့ဘုရားထဲမှာကျွန်တော်တို့ခိုင်ခန့်တဲ့အဒီကိုကျွန်တော်တို့မသိနိုင်ဘူးတက်တာကိုမရောက်နိုင်ဘူးနော်ဒီမှာကျမ်းစာထဲမှာပြောတာ expose the evil လို့ပြောတယ်မကောင်းတဲ့အရာဖြစ်ရင်ကျွန်တော်တို့အချင်းချင်းကိုသတိပေးရမယ်ဟောထုတ်ရမယ်နော်ယေရှုပြောတဲ့နေရာမှာအတင်းတော်အကြောင်းကိုပြောတဲ့အချိန်အတင်းတော်ကိုဒါကိုအလုပ်ပေးတာပါလဲဆိုယေရှုကပထမနေရာမှာငါအတင်းတော်ကိုငါတည်ဆောက်မယ်လို့ပြောတယ်နော်ဒုတိယအတင်းတော်လို့ပြောတဲ့စကားမှာကျွန်တော်တို့တွေ့ရတာကဘာလဲအတင်းတော်မှရင်တဲ့တယောက်နဲ့တယောက်ဆုံးမရမယ်တဲ့မဆုံးမရင်ကျွန်တော်တို့အတင်းတော်တည်ဆောက်လို့မရဘူးချင်းဆုံးမနိုင်မှကျွန်တော်တို့ကအချင်းတည်ဆောက်တာဖြစ်တယ်နော်ကျွန်တော်လိုတဲ့ဟာကိုပြောတဲ့အချိန်မှာဒီစင်ပေါ်ကနေကျွန်တော်တို့ entertain လုပ်တာဖြောဖြေတဲ့ပုံစံမျိုးပဲကျွန်တော်တို့နှုတ်ကပတ်တော်ခံယူဘယ်တော့မှကျွန်တော်ရင့်ကျက်တဲ့လူကိုမရောက်နိုင်ဘူးเนาะကျွန်တော်တို့အထက်ကနေခုနပြောသလိုတောမျိုးစေ့ကိုကျွန်တော်တို့ဖယ်လို့မရဘူးခြားတန်းကလာကျဲမှာပဲဒီထဲမှာเนาะနောက်ဆုံးတစ်ချက်ကအတင်းတော်ထဲမှာရေးကြည့်တာကကျွန်တော်တို့ကဘုရားသခင်ရဲ့နှုတ်ကပတ်တော်မဟုတ်တဲ့နှုတ်ကပတ်တော်တည်ဆောင်တဲ့လူကိုဘယ်တော့မှလက်မခံတတ်ဘူးတဲ့ကျွန်တော်ရှင်ယောဟန်ဩဝါဒစာဆောင်နှစ်နဲ့3နော်ဒီမှာပြောတာအဲ့ဒီအရာဖြစ်တယ်နော်အမျိုးသမီးတွေကဘယ်လိုအမျိုးသမီးကတခါတလေသဘောကောင်းလို့အားလုံးကို welcome လုပ်အိမ်ထောင်ထဲမှာလည်းအတူတူပဲနော်အမျိုးသားတွေကတော့မန္နာကိုနော်စဉ်းစားလွန်းလို့တွေးလွန်းလို့လက်ခံတဲ့လူကိုလည်းလက်မခံနော်ချစ်တတ်တယ်မိသားစုထဲမှာလည်းအဲ့ဒီပြဿနာနော်အဲကြောင့်အိမ်မှာအမျိုးသားတွေပဲရှိရင်လူတွေသိလာမလဲရဲဘူးအတမမာပဲပြောတော့နော်မြို့သမီးတွေကဖခါလဲချက်တတ်တယ်ဟိုအတရားလဲတုတ်ကျွေးတတ်တယ်ဆိုမြို့သမီးရှေ့ပူပြီးမှအိမ်ဆိုးပြေတယ်ပေါ့နော်အတင်းတော်ထဲမှာလည်းဒီတစ်ခုစလုံးလိုအပ်တာဖြစ်တယ်မေတ္တာနဲ့ကျွန်တော်တို့လက်ခံဖို့လိုအပ်တယ်ဒါပေမဲ့တမာတရားနဲ့ကျွန်တော်တို့ဆက်ဆံဖို့လိုအပ်တယ်နော်
အဲ့ဒီနှစ်ခုစလုံးအဲ့ဒီလိုကျွန်တော်တို့သွားတဲ့အချိန်မှာအခုဒီလိုပြောတာကကျွန်တော်တို့မိသားစုမလို့ပြောတာနော်ကျွန်တော်တို့အကြောင်းကျွန်တော်တို့ရင်းနှီးတယ်ဆိုရင်စိတ်ဆိုးစရာမရှိဘူးနော်ဒီကနေပြောတဲ့ဟာတွေကိုအိုးအသိပဲတွေရှစ်ခေါက်ချိုးယူပြီးမှကျွန်တော်တို့အသိပဲဖွင့်စရာမလိုဘူးနော်ကျွန်တော်တို့အဲ့ဒီလိုယူလိုက်ကြတဲ့ကနေကျွန်တော်တို့အထဲမှာစာရန်ကအလုပ်လုပ်နေပြီနော်နှုတ်ကပတ်တော်ခံယူနေရင်တော့စာရန်ကကျွန်တော်တို့အထဲမှာဟိုနေရာယူနေပြီနော်ကြောင့်ကျွန်တော်တို့အတင်းတော်ခရစ်တော်ဒီဆောက်တဲ့အတင်းတော်ဆိုကျွန်တော်တို့အချင်းချင်းဒီဆောက်ဖို့ကိုဘုရားကကျွန်တော်တို့လက်ထဲကိုအပ်ထားတာဖြစ်တယ်နော်။ကြောင့်ဒီတို့လွတ်စေဆိုရင်လွတ်မယ်တဲ့နော်။ခက်တာကကျွန်တော်တို့ကလွတ်တာတဲ့ခြီတာများရင်နော်။မြတ်တာကျိုးနဲ့ခြီရင်တော့ကောင်းမှာမြတ်တာမဟုတ်ပဲနဲ့တခြားကျိုးနဲ့ခြီနှောင်ရင်တော့ပြဿနာပဲနော်စာရန်ကဘိုးနေရယူဖို့ဖြစ်စေတာဖြစ်တယ်နော်ကြောင့်ကျွန်တော်တို့ပထမကျွန်တော်တို့ယုံကြည်သူရဲ့တာဝန်ကစာရန်ရဲ့အရာမှန်သမျှကိုကျွန်တော်တို့ဖယ်ထုတ်ဖို့အတွက်ကျွန်တော်တို့တာဝန်ဖြစ်တယ်အဲဒီလိုဖယ်ထုတ်တဲ့အချိန်မှာကျွန်တော်တို့စစ်မှန်တဲ့နှုတ်ကပတ်တော်နော်ကကောင်းကောင်းရှင်းသနိုင်မှာဖြစ်တယ်အဲ့ဒီမျိုးစိတ်ဥပမာဘာပြောလဲမျိုးစိတ်၄စိတ်မှာ၃စိတ်မပေါက်နိုင်တာကမပေါက်နိုင်အောင်နှောက်ယှက်တဲ့ဟာတွေများလို့နော်မရှင်းသနိုင်ဘူးနော်ကျွန်တော်တို့တက်တာလေဘုရားခင်ရဲ့နှုတ်ကပတ်တော်ရှင်းသတဲ့အသက်တာတွေဖြစ်ဖို့အတွက်အများကြီးကျွန်တော်တို့အဲ့ဒီအတွက်ပဲစူးစမ်းရမှာဖြစ်တယ်နော်ကျန်တဲ့အရာတွေကနော်ကျွန်တော်တို့အလုပ်မဟုတ်ဘူးနော်ဘုရားသခင်လှုပ်ခိုင်းတဲ့အားကိုကျွန်တော်တို့သက်တာအတွက်ကျွန်တော်တို့ရင်းနှီးဖို့နော်လှုပ်ဆောင်ဖို့ဖြစ်တယ်နော်ဒီနေ့လိုပဲကျွန်တော်တို့ဦးချင်းရဲ့အသက်တာထဲမှာလဲကျွန်တော်တို့ကဘုရားသခင်ရဲ့မျိုးစေ့ရှင်သန်တဲ့အသက်တာဖြစ်ဖို့အရေးကြီးလို့ဖြစ်တယ်နော်အဲ့ဒီမျိုးစေ့ရှင်သန်ရင်ဘုရားကမျိုးစေ့ကိုရှင်သန်လာမှအပြင်ပေါက်လာခြင်းအတီးကိုတွေ့တဲ့အချိန်မှာဒီမှာကျမ်းစာထဲမှာပြောတာကအဲ့ဒီအချိန်မှာဖြစ်တယ်တဲ့ဘုရားသားလို့ဘုရားသတ်မှတ်တာကနော်ဘာလဲကျွန်တော်တို့ကယေရှုကိုငါယုံတယ် amen praise the lord ဆိုရင်ကျွန်တော်တို့ဘုရားကိုရပြီလို့ကျွန်တော်ထင်တယ်နော်နှုတ်ကပတ်တော်ထဲမှာပြောတာကကျွန်တော်တို့အဲ့ဒီအချိန်တန်တဲ့အချိန်မှာဘုရားကကျွန်တော်တို့ကျမ်းစာထဲမှာပြောတာကကျွန်တော်တို့မွေးစားတာတောင်မှအသက်အရွယ်စီးတဲ့အချိန်မှာမွေးစားတယ်လို့ပြောတယ်ဘုရားသားသမီးဖြစ်တာနော်ကျွန်တော်တို့အရာနဲ့မရဘူးဇေယျနဲ့မဟုတ်ဘူးအချိန်မတန်ခင်မဟုတ်ဘူးလို့ပြောတာနော်ကျွန်တော်အသက်တာထဲမှာဘုရားသခင်ရဲ့မျိုးစေ့ကတဖြည်းဖြည်းရှင်သန်ကြီးထွားပြီးမှအတီးတီးတဲ့အသက်တာဖြစ်ဖို့အတွက်ဘုရားကအလိုရှိတာဖြစ်တယ်နော်အဲ့ဒီလိုဖြစ်ဖို့ကခုနပြောသလိုကျွန်တော်ဘုရားပေးတဲ့အရာတွေနဲ့ဘုရားသခင်ရဲ့စကားပေါ်မှာယက်တည်ပြီးမှပြုစုတဲ့အချိန်မှာအဲ့ဒီအသက်တာကိုကျွန်တော်ရနိုင်မှာဖြစ်တယ်နော်ကျွန်တော်ရောမဩဝါဒစာကိုကျွန်တော်ဖတ်တဲ့အချိန်မှာဝိညာဉ်တဘောဝိညာဉ်တဘာဝအတိုင်းကျွန်တော်အသက်တာရှင်သန်တဲ့အချိန်မှာတကယ်ဘုရားထဲမှာရှင်သန်တဲ့အသက်တာဖြစ်တယ်နော်အဲကျွန်တော်တို့ဘုရားခင်ကိုယုံတယ်ဆိုတာကျွန်တော်တို့နော်အပလာမဟုတ်ဘူးပေါ့နေ့စဉ်သက်တာမှာကျွန်တော်တို့အဲ့ဒီဘုရားသခင်ဝိညာဉ်တော်ရဲ့သဘောထဲမှာကျွန်တော်တို့ရှင်သန်ကြီးထွားတဲ့အချိန်မှာမှတကယ်ရှင်သန်တာဖြစ်တယ်တဲ့နှုတ်မရင်ရှင်ဘောလို့ဘယ်လောက်ထိပြောလဲရှင်လက်နဲ့အသေးဖြစ်တယ်တဲ့နော်ဘု
ရားသခင်ရဲ့နှုတ်ကပတ်တော်မျိုးစေ့ကကျွန်တော်ပြောတာ၄စေ့မှာ၃စေ့ကအပြည့်မဖြစ်ထုံးဘူးနော်တည်သွားတယ်နော်မျိုးစေ့တော့မျိုးစေ့ပဲနော်ဘာလို့တည်တယ်လဲအများဖြစ်ဘာလို့တည်တယ်လဲနော်မရှင်းတတ်နိုင်အောင်ဖြစ်စေလို့ဖြစ်တယ်နော်ကျွန်တော်တို့အသက်တာထဲမှာဘုရားရဲ့နှုတ်ကပတ်တော်ဘုရားပေးတဲ့ဒီမျိုးစေ့ရှင်းတန်ဖို့ကကျွန်တော်တို့ဘုရားကအဲ့ဒီရောမဩဝါဒစာမှာပြောတာဘုရားက in everything လို့ပြောတယ်ဘုရားကကျွန်တော်တို့အတွက်အားလုံးပံ့ပိုးပြီးမှအရာအားလုံးကိုလုပ်နေတယ်ဒါမဲ့ကျွန်တော်တို့မပါရင်အဲ့ဒီຢာကမပြည့်စုံနိုင်ဘူးနော်စာရန်လည်းသားလို့မရဘူးတဲ့တေခြင်းကလည်းသားလို့မရဘူးတဲ့ဘာမှဒီຢာကိုဘုရားလက်ကနေဝေးအောင်မသားနိုင်ဘူးတဲ့ဒါပေမဲ့ပြဿနာအဲ့ဒီမှာဘာလဲဆိုကိုမပါဘူးကျွန်တော်မပါရင်အလုံးကတော့0ပဲနော်ဘုရားကကိုယ့်အတွက်တိုက်နေတာကိုကမပါဘူးဆိုတော့ဘာအဓိပ္ပာယ်ရှိမလဲနော်ကျွန်တော်တို့အတ္တမှာဘုရားသခင်ရဲ့မျိုးစေ့နော်ရှင်သန်စေတဲ့အတ္တဖြစ်ဖို့ပဲကျွန်တော်အရေးကြီးတာဖြစ်တယ်ကျွန်တော်အပြင်လောကကိုကျွန်တော်စီရင်ဖို့ကျွန်တော်တို့အလုပ်မဟုတ်ဘူးအပြင်လောကကအာကိုဒီထဲရောက်နိုင်အောင်ဘုရားလုပ်နိုင်တယ်နော်ဟိုမှာကျွန်တော်တို့မချင်တဲ့လူတွေကကျွန်တော်တို့ရှေ့ဆုံးကိုရောက်လာနိုင်တယ်အဲဆိုဘုရားကနမိတ်လက္ခဏာပြုနိုင်တဲ့ဘုရားဖြစ်တယ်နော်ခုနစမာရိယုံကြည်သူတွေလို့နော်အစကကောင်းပါတယ်ဒါပေမဲ့ဘုရားကိုလက်ခံလာတဲ့သူတွေဖြစ်လာတယ်နော်ကျွန်တော်တို့ရှိနေပြီးသားဘုရားကိုလက်ခံပြီးသားကျွန်တော်တို့အသက်တာကကိုယ့်အသက်တာကိုဘုရားထဲမှာရင့်ကျက်ကြီးထွားအောင်ဘယ်လိုပြုစုမလဲဆိုတာကိုကျွန်တော်တို့အဓိကကျွန်တော်တို့စာရန်ရဲ့လက်ကွက်ထဲမှာကျွန်တော်တို့မရောက်အောင်နော်ဒီမကောင်းဆိုးဝါးဆိုတဲ့မကောင်းဆိုးဝါးဆိုတဲ့အကြောင်းကျွန်တော်တို့မမြင်ရတဲ့အရာမဟုတ်ဘူးဒီနှုတ်ကပတ်တော်တိုင်းဆိုကျွန်တော်တို့လူအထဲမှာဝင်နေတဲ့အရာဖြစ်တဲ့အချိန်မှာကျွန်တော်တို့ကြောင့်အမေရိကန်တွေလုပ်တဲ့ဟာနော်ကျွန်တော်တို့နှုတ်ကပတ်တော်ရကြည့်တော့ဒါလုပ်တဲ့အရာဖြစ်တယ်အဲဆိုမကောင်းဆိုးဝါးဆိုတာပုဂ္ဂိုလ်ဖြစ်လာတာကိုမျိုးစေ့ဝင်နေတဲ့ပုဂ္ဂိုလ်တွေဖြစ်လာတဲ့အချိန်မှာနော်လေမှာမမြင်ရတဲ့ကွယ်ဟာမှာရှိတဲ့အရာမဟုတ်ဘူးပေါ့ကျွန်တော်တို့ဒီခါလေမောင်တဲ့နေရာမှာကြောက်တာမကောင်းဆိုးဝါးရှိတယ်ဆိုပြီးတော့ကျွန်တော်တို့ဒီခါလေကြောက်တယ်နော်တကယ်တော့အဲ့ဒီမောင်ထဲမှာရှိတဲ့ spirit ကကျွန်တော်တို့ကဘာမှမလုပ်နိုင်ဘူးတကယ်တော့ပုဂ္ဂိုလ်ဖြစ်လာတဲ့ physical နဲ့ထင်ရှားတဲ့ဟာပဲကျွန်တော်တို့ကိုဒုက္ခပေးနိုင်တာနော်ကြောက်စာရန်ကသမင်တကားဒီ physical နဲ့လူကိုတုံးတာဖြစ်တယ်နော်ကြောက်ဘုရားလောက်တာလည်းဒီလိုပဲကျွန်တော်တို့အသက်တာကိုဘုရားလိုချင်တာအဲ့ဒီဟာဖြစ်တယ်ခန္ဓာစိတ်ဝိညာဉ်အားလုံးကျွန်တော်တို့ခြေကျွန်တော်တို့လက်ကျွန်တော်တို့ရဲ့နှုတ်နော်ကျွန်တော်တို့ရဲ့ဥနောက်ရှိတဲ့အရာအားလုံးဘုရားကနေရာယူခြင်းတာတုံးခြင်းတာဖြစ်တယ်ကျွန်တော်တို့အလိုပါရင်တော့လေကျွန်တော်တို့ဆက်ကပ်ရင်နော်ကျွန်တော်ဘုရားရဲ့မျိုးစိကျွန်တော်တို့အသက်တာထဲမှာခန္ဓာစိတ်ဝိညာဉ်အားလုံးထဲမှာရှင်သန်လာတဲ့အထိကျွန်တော်တို့ယုံကြည်သူကကြီးထွားဖို့ဖြစ်တယ်ဆိုတာနော်ဒီနေ့ကောင်းစဉ်ကတော့သိတော့မကောင်းဘူးမကောင်းဆိုးဝါးဆိုတော့နော်ဒါပေမဲ့အဲ့ဒီထဲကနေကျွန်တော်တို့သတိပြုပြီးမှကောင်းတဲ့အားကိုကျွန်တော်တို့ရွေးချယ်နိုင်ဖို့အတွက်နော်အားပေးချင်တာဖြစ်တယ်လို့အားလုံးပေါ်ဖျားရှင်သူကောင်းချီးပေးပါစေ